တရားရှိခင်စိတ်ကောဝင်ကြကုန်သောတရားနာသူတော်စင်အပေါင်းတို့ဘုန်းကြီးများအဘိဓမ္မာခုနှစ်ကျမ်းထဲကနောက်ဆုံးကျမ်းဖြစ်တဲ့ပဋ္ဌာန်းဓမ္မဒေသနာတော်ကိုစွမ်းအားရှိသလောက်ကြိုးစားပြီးတော့ဟောပြောပြသခဲ့တာဘုနှစ်ပြည့်စုံပြီးတော့ပါဒီတော့နောက်အကြောင်းညီညွတ်တော်လေးပဲအဲ့ဒီဆက်ပြီးတော့ပြန်ဟောပါမယ်အခုပြပဲတော့ဘုန်းကြီးစေတော်မေဆန္ဒတော့လာရမယ့်ကိစ္စရှိနေတဲ့အတွက်ကြောင့်ခဏတာမြတရားပွဲကိုနားထားပါတယ်ပေါ့နောက်တရားပွဲစမယ်ကိုပြန်ပြီးတော့ကြီးညာပေးပါမယ်ဒီတော့ဒီပဋ္ဌာန်းဒေသနာတော်ကိုစိတ်အားကိုအားဖို့ကိုအားဆိုတာကတော့ကြိုးစားပြီးတော့ထိုင်နေတယ်အားဆိုင်နေတယ်ပေါ့စိတ်အားဆိုတာကတော့ပဋ္ဌာန်းဒေသနာတော်ဟာနာရခဲ့တဲ့တရားဖြစ်တယ်သိရှင်တဲ့စိတ်ဓာတ်တွေသန္တာဓိပတိဆိုတဲ့သန္တာတွေပြင်းထန်ပြီးတော့ငါတို့ရွက်ဖက်ပူဇော်နေတဲ့ပဋ္ဌာန်းဒေသနာတော်ဟာအနတ်ဆိုတာဘာအဓိပ္ပာယ်ဆိုတာဘာသဘောတရားလို့ဆိုတာဘာဝိပဿနာရှုမှတ်နည်းဆိုတာဘလို့ရှုမှတ်နည်းလဲဆိုတာကိုသိရှင်တဲ့သန္တာဓိပတိသန္တာပြင်းပြီးတော့မပြတ်မကွက်ကြိုးစားပြီးတော့တရားနာကြတဲ့ပုဂ္ဂိုလ်နာရှင်တဲ့စိတ်ဓာတ်သန္တာပြင်းပြပြီးတော့သန္တာဓိပတိဖြစ်အောင်မပြတ်မကွက်တရားပဋ္ဌာန်းတရားကိုနာခံမှတ်သားနေကြတဲ့ပုဂ္ဂိုလ်သူတို့ရဲ့စိတ်ဓာတ်ထဲမှာသိရှင်တာတွေသိရအောင်ဆိုပြီးတော့နားနေတာပါဒီတော့ပဋ္ဌာန်းနဲ့ပတ်သက်ပြီးတော့ဝိပဿနာရှုမှတ်နေပေါ့ရိုးရိုးတန်တန်ဝိပဿနာရှုမှတ်နည်းကိုဟောရင်ဒါပရိသတ်တွေလည်းနားလည်မှာပါဒီတော့အာထုံနေတဲ့ယောဂီပရိသတ်တွေကပဋ္ဌာန်းဒေသနာတော်မြတ်နဲ့ပတ်သက်ပြီးတော့ဝိပဿနာနဲ့ဘလို့ဆက်နေသလဲဆိုတာကိုသိရှင်တဲ့သန္တာတွေပေါ့နားလေရှင်တဲ့စိတ်တွေပေါ့ရှိတယ်တခါမှတရားမနာဘူးတဲ့ပုဂ္ဂိုလ်ဒါမှမဟုတ်တရားနာခါစားဖို့လေပထမဆုံးနာတဲ့အချိန်တစ်ချိန်တစ်ချိန်နာဘူးတဲ့ပုဂ္ဂိုလ်အစပထမပဲရှိသေးတယ်ပေါ့လေအဲ့ဒါလိုပုဂ္ဂိုလ်တွေကဝိပဿနာအလုံးပေးတရားကိုနာရင်ပြီးတာပဲဒီစိတ်စေတသိက်ဥဒ္တရားတွေပဋ္ဌာန်းနဲ့ပတ်သက်ပြီးတော့ဝိသီဇောတွေငါတို့ဘာမှနားလည်မှာမဟုတ်ဘူးဒါကစာပေပရိယတ်တက်ကျွန်းတဲ့အဘိဓမ္မာသင်ဘူးတဲ့ပုဂ္ဂိုလ်တွေသာသိနိုင်တဲ့စသည်အဖြစ်ပေါ့လေမိမိစိတ်ထဲကအမျိုးမျိုးဖုံပေါ့ဖြစ်တတ်ပါဘုန်းကြီးပြောလို့တဲ့အဓိပ္ပာယ်ကအခုတရားနာပရိသတ်တွေတွေးတဲ့စိတ်တွေအတွေးခေါ်တယ်ပေါ့
ဝိပဿနာတတ်တတ်ဟောရင်ပိုမကောက်ဘူးလားပိုပြီးတော့နားမလည်ဘူးလားပဋ္ဌာန်းကြီးမှာစိတ်စေတသိက်ရုပ်တရားတွေဝိသီသဘောတရားတွေစိတ်ဖြစ်စဉ်တွေနည်းနည်းတွေခက်ခဲတဲ့အတွက်ကြောင့်နားမလည်နိုင်ဘူးလို့စိတ်ထဲမှာညှဉ်းညူးပြီးတော့ညှိတွားတာလေးရှိကုန်ရှိတယ်ဒီတော့ဘုန်းကြီးတို့တရားနာပရိသတ်ကိုဘုန်းကြီးပြောချင်တာကအသုဒ္ဓသုနာတိသုဒ္ဓပရိယောဒပိတိမကြားဘူးတဲ့တရားကိုကြားနာရတဲ့ကုသိုလ်ကြားဘူးပြီးတဲ့တရားကိုထက်ခါတလေးလေးနာခံရတဲ့ကုသိုလ်နှမျိုးမကြားဘူးတဲ့တရားကိုအသက်တဖန်ကြားနာရတယ်ဆိုတာဒီပညာဉာဏ်တိုးပွားကုသိုလ်ရတဲ့အပြင်ကုသိုလ်ရတဲ့အပြင်ပညာတိုးပွားအသိပညာတိုးပွားကြားပူပြီးသားတရားကိုထက်ခါတလေးလေးနာရပြန်တော့လေပဲပညာရင့်ကျက်အဓိကဒီတရားအထုတ်နေတဲ့ပုဂ္ဂိုလ်တွေကဝိပဿနာနဲ့ပတ်သက်ပြီးတော့ပညာသည်အဓိကဖြစ်တယ်ပညာဆိုတဲ့ဉာဏ်ဖို့ဉာဏ်ရည်ပညာရည်အတူတူအဲ့ဒါလို့ပညာရင်းကျက်မှအသိရင်းကျက်တယ်လို့ခေါ်ပါတယ်ဒီတော့ဒီပဋ္ဌာန်းနဲ့ပတ်သက်ပြီးတော့စိတ်ဖြစ်ပုံစေတသိက်ဖြစ်ပုံယုတ်တရားတွေဖြစ်ပုံဝိသိစိတ်အစဉ်တွေဘဝင်စိတ်တွေဖြစ်ပုံစသည်အဖြစ်ဒါတွေကိုအကုန်နားမလေတာတော့မှပဲနေနေပါပါနားလေလို့သဘောပေါက်တယ်ဆိုရင်ပညာအသိဉာဏ်တော်တော်ကြည်ပြန့်ပညာအသိဉာဏ်ရင့်ကျက်လာတယ်ပညာအသိဉာဏ်ကြည်ပြန့်တယ်ရင့်ကျက်တယ်ဆိုရင်ဝိပဿနာနဲ့ပတ်သက်ပြီးတော့တော်တော်အကျိုးရှိမဉဏ်ဘုံညာအတွက်သိပြီးတော့အကျိုးရှိတယ်ဒီလိုမြင်ရတယ်ဒီလိုသိရတယ်ဒါတွေဟာငါတို့နဲ့မဆိုင်ပါဘူးစာပေတတ်တဲ့ပုဂ္ဂိုလ်တွေနတ်သာနားလေတယ်အဝိဓမ္မာသင်္นานတက်တဲ့ပုဂ္ဂိုလ်တွေအတွက်သာကောက်တာငါတို့အတွက်ကတော့တရားရှုမှတ်တရားအထုတ်နေရပြီးတာပဲဆိုတဲ့စိတ်ဓာတ်မျိုးစီပညာနဲ့ပတ်သက်ပြီးတော့အမတန်ကျင်းမြောက်တဲ့စိတ်ဓာတ်မျိုးဖြစ်ပါပညာတိုးပွားတယ်ပညာကြည်ပြန့်လာမှအသိဉာဏ်ရင့်ကျက်တယ်အသိဉာဏ်ရဲ့ရင့်ကျက်မှနိဗ္ဗာန်နည်းတယ်နိဗ္ဗာန်ရောက်တယ်ပေါ့ကဲဒါတော့ထားလိုက်တော့ဒါကြောင့်တရားရှိခင်စိတ်ကောက်ဝင်တဲ့ပဋ္ဌာန်းပရိသတ်ပေါ့သူတော်ကောက်တို့ဘုန်းကြီးကလည်းပဲတရားဂမတွေကိုတကယ်သိစေရှင်တက်စေရှင်တို့စေတနာရေဝါဒနာရေအနစ်နာရေပေါ့နာသုံးတာစေတနာလို့ဆိုတာတကယ်သိစေရှင်တဲ့စေတနာရှိပါတယ်မိမိသိသလိုသူတစ်ပါးကိုလည်းသိစေရှင်တဲ့စိတ်ဓာတ်စေတနာစိတ်ဓာတ်မျိုးစေနာစေတသိက်စိတ်ဓာတ်မျိုးဝါဒနာလို့ဆိုတာကဘုန်းကြီးကိုယ်တိုင်ကလည်းပဲပဋ္ဌာန်းကိုငွေစင်တောက်ကြီးကလေးကဇာဝလိုက်ဘူးတယ်စိတ်ဝင်စားဘူးကိုလေးလေ့ကျင့်နေတယ်ပေါ့ဘုန်းကြီးကလည်းတန်းနေတယ်များလေ့ကျင့်ဝါဒနာပေါ့ဒီတော့ဘုန်းကြီးဝါဒနာပါတဲ့အတိုင်းဘုန်းကြီးသိတဲ့အတိုင်းတရားနာပရိသတ်တို့ကိုသိစေရှင်တဲ့ဝါဒနာအနစ်နာနံပါတ်3ကစေတနာရေနံပါတ်1နံပါတ်2ကဝါဒနာနံပါတ်3အနစ်နာအနစ်နာလို့ဆိုတာကပဋ္ဌာန်းလေ့ကျင့်ရတယ်ပဋ္ဌာန်းတရားကိုနှလုံးသွင်းရတယ်စာပေတွေကိုရှာကြံပြီးတော့ကြည့်ရတယ်ဆိုတာ
ခုတွေနဲ့မပြီးဇာပေါင်းများများစွာကျမ်းပေါင်းများများစွာကြည့်ရတော်ပင်မတဲ့လို့ပါဒီတော့အလေးသာခံပြီးတော့မိမိလုပ်ငန်းတွေကိုယ်တိုင်တရားအထုတ်နေတဲ့လုပ်ငန်းတွေကိုအရှိန်အကုန်ခံပြီးတော့အလေးသာခံပြီးတော့လေးလာပြီးတော့ဟောနေတာဖြစ်တယ်ဒါကြောင့်ဘုန်းကြီးရဲ့စေတနာဘုန်းကြီးရဲ့ဝါဒနာဘုန်းကြီးရဲ့အနစ်နာခန္ဓာသုံးခုဒီဒီမှာဝါဒနာဘုန်းကြီးပါတယ်လို့တရားနာပရိသတ်တွေကလေဝါဒနာပါတယ်ဘာမှမသိပေနဲ့တော့မှဟေတုပစ္စယောဟေတုသံပြောတက္ကနာဓမ္မနာဒါသမုဒ္ဒနာနိစ္စရူပနာဟေတုပစ္စယေနပစ္စယောယွနေကြတာတော့ဝါဒနာပဲနားလေသည်ဖြစ်စေနားလေသည်ဖြစ်စေကုသိုလ်ရရှိလို့ယွနေတာဒါဝါဒနာပဲအလေးအကျင့်ပေါ့ဒါကြောင့်ဒီနေ့ပထမပဲနေကုန်းလျှော့နေအဖြစ်ဘုန်းကြီးများစေတနာဝါဒနာအနစ်နာဆိုတဲ့နာသုံးနာကိုကျင့်သုံးပြီးတော့ဟောပါလေတရားဂမကြိုရလည်းပဲစေတနာကိုပြန်ပြီးတော့ခံယူတတ်ဖို့ဝါဒနာပဋ္ဌာန်းတရားကိုတစ်ခါလေးလေ့လာဖို့ပြီးတော့အနစ်နာဘာပဲဖြစ်ဖြစ်သိအောင်လုပ်မယ်ပင်မပလေစိတ်ဆိုတဲ့စိတ်တဲ့မျိုးဖြစ်ကြိုးစားပန်းစားအားထုတ်ပြီးတော့နာကြပါအားထုတ်ကြပါလို့တိုက်တွန်းပါရစေမှန်ပါဗျာဒီတော့ပထမဆုံးဘုန်းကြီးဟောခဲ့တဲ့တရားဟေတုပစ္စယောဟေတုပစ္စည်းပေါ့ဟေတုပစ္စည်းထဲမှာလောဘဒေါသမောဟအလောဘအဒေါသအမောဟအဲ့ကြောက်ပါလောဘဒေါသမောဟအကုသိုလ်ဟိတ်သုံးပါအလောဘအဒေါသအမောဟကုသိုလ်ဟိတ်သုံးပါအဲ့ကြောက်ပါအဲ့ကြောက်ပါကိုအကြောင်းပြုပြီးတော့နန္တရားယုတ်တရားတစ်ပါးဖြစ်ပြနေတဲ့ပုံစံကိုထုတ်ပြီးတော့ဟောခဲ့တကယ်လောကမှာဖြစ်နေတဲ့ယုံနာတွေဟာအိတ်လျှောက်ပါကြောင့်ယုံနာတွေဖြစ်နေတာလောဘကြောင့်လူရှင်တဲ့လောဘကြောင့်ယုံနာဖြစ်တယ်စိတ်ဆိုးတဲ့ဒေါသကြောင့်ယုံနာတွေဖြစ်တယ်တွေ့ဝေတဲ့မောဟကြောင့်ယုံနာတွေဖြစ်တယ်ဒါအကုသိုလ်လောဘဒေါသမောဟအကုသိုလ်ဟိတ်အကြောင်းတရားသုံးပါးကြောင့်အကျိုးအကုသိုလ်ယုံနာတွေဖြစ်နေဒီလိုပဲသဘောပေါက်လိုက်ပါအလောဘအဒေါသအမောဟလောဘမရှိတဲ့စိတ်မေတ္တာစိတ်လောဘမရှိတဲ့စိတ်လောဘကင်းနေတဲ့စိတ်ပေါ့ဒေါသမရှိတဲ့စိတ်မေတ္တာစိတ်ဒေါသကင်းနေတဲ့စိတ်မောဟမရှိတဲ့စိတ်ပညာလောဘအလောဘအဒေါသအမောဟဆိုတဲ့ကုသိုလ်ဟိတ်သုံးပါအလောဘရောက်လေယုံနာတွေဖြစ်တယ်အဒေါသရောက်လေယုံနာတွေဖြစ်တယ်အမောဟရောက်လေယုံနာတွေဖြစ်တယ်ဒါကုသိုလ်ရောက်ဖြစ်တဲ့ယုံနာဒါအကျဉ်းချုပ်အနှစ်ထုတ်ပြီးတော့ဘုန်းကြီးပြောနေတာနော်အနှစ်ထုတ်ပြီးတော့ပြောတယ်အဲ့လျှောက်ပါလောဘဒေါသမောဟကြောင့်အကုသိုလ်ယုံနာတွေဖြစ်တယ်အလောဘလောဘမရှိတဲ့စိတ်အဒေါသဒေါသမရှိတဲ့မေတ္တာစိတ်အမောဟကြောင့်ယုံနာတွေဖြစ်တယ်ကုသိုလ်ကြောင့်ဖြစ်တဲ့ယုံနာနှစ်ပါးအကုသိုလ်ကြောင့်ဖြစ်တဲ့ယုံနာနှစ်ပါးဒီလိုပဲအကျဉ်းရှုံးပြီးတော့ဟေတုပစ္စည်းကိုသဘောပေါက်နားလည်ထားပါနေငုံရှုပ်အကုန်လုံးအနှစ်ရှုပ်ကလေးတွေဟောနေတာပြီးတော့အာရမဏပစ္စည်းအာရမဏပစ္စည်းဆိုတာဘာလဲအာယုံဒေါရ
တနည်းပြောမယ်ဆိုရင်အာယုံနဲ့အာရမဏိကအာယုံလို့ဆိုတာဒီအစင်းအာယုံအသံအာယုံအနံ့အယတာအတွေ့အထိစိတ်ကူးကြံစီတဲ့အာဓမ္မယုံပေါ့အပြင်အာယုံ6ပါအစင်းရဲ့အသံရဲ့အနံ့ရဲ့အယတာရဲ့ဓမ္မယုံတွေးတော်တဲ့အာယုံပြုတဲ့ဓမ္မယုံပေါ့6အာရမဏိကလို့ဆိုတာဒီအစင်းကိုမြင်သိတဲ့စိတ်အနံ့ကိုအသံကိုကြားသိတဲ့စိတ်အနံ့ကိုနားသိတဲ့စိတ်အယတာကိုစားသိတဲ့စိတ်အတွေ့အထိကိုတွေ့ထိတဲ့စိတ်သိတဲ့စိတ်စိတ်ကူးကြံစေတဲ့သိတဲ့စိတ်အာရမဏိကအတွင်းကဖြစ်ပေါ်လာတဲ့စိတ်ဟူသမျှသည်အာရမဏိကစိတ်လို့ခေါ်တယ်ပါဠိလိုဆိုအာရမဏိကမြန်မာလိုဆိုတော့အတွင်းကသိတဲ့စိတ်မြင်သိစိတ်ကြားသိစိတ်နားသိစိတ်စားသိစိတ်တွေ့သိစိတ်စိတ်ကူးတဲ့စိတ်ဒါအာရမဏိကလို့ခေါ်အာယုံလို့ဆိုတာအစင်းအသံအနံ့အယတာအတွေ့အထိဓမ္မအာယုံအဲ့ဒီအာယုံ6ပါးနဲ့ဒေါရ6ပါးနဲ့ထိတိုက်မှာသိစိတ်6ခုဖြစ်ဝိညာဉ်ဆိုတဲ့သိစိတ်မြင်သိစိတ်ကြားသိစိတ်နားသိစိတ်စားသိစိတ်တွေ့သိစိတ်စိတ်6စိတ်ဖြစ်တာအာယုံအာရမဏိကနဲ့တွေ့ထိတိုက်မှာဘုန်းကြီးတို့ဘာဖြစ်လာလဲဒုတိယနံတရားတွေဖြစ်လာတာအာယုံနဲ့အာရမဏိကထိလို့ရှိရုံနာနေပေါ်ပြန်ပြောမယ်နော်ရုံနာအစဘေးကအစကလေးလူတယောက်ရဲ့ခန္ဓာကိုယ်ထဲမှာရုံနာဘေးကစပြီးတော့ဖြစ်ပေါ်လာတယ်ဆိုရင်အာယုံနဲ့အာရမဏိကနှစ်ခုပေါက်မှရုံနာပေါ်ပြန်ပြောမယ်နော်အာယုံနဲ့အာရမဏိကဆိုတာဘာလဲအာယုံလို့ဆိုတာအာယုံ6ပါးအစင်းအသာအနံ့အယတာအတွေ့အထိဓမ္မ6ပါးဒါအပြင်အတွင်းလို့ဆိုတာဘာလဲမြင်သိစိတ်ကြားသိစိတ်နားသိစိတ်စားသိစိတ်တွေ့သိစိတ်တွေ့တော့ကြံစီတဲ့စိတ်အတွင်းစိတ်ကိုအာရမဏိကလို့ခေါ်တယ်အပြင်အာယုံတွေကိုအာယုံလို့ခေါ်တယ်ဒီအာယုံနဲ့အာရမဏိကဘလို့တွေးကြည့်တယ်မြင်သိစိတ်အစင်းပေါ်မှာဖြစ်တယ်မြင်သိစိတ်ဒီဘသူ့ကိုသိတယ်အစင်းကိုသိအဲ့တော့မျက်လုံးကအစင်းဆိုတော့အဲ့မြင်သိစိတ်ကအစင်းအာယုံကိုသိတော့အစင်းကရုပ်တရားပဲမြင်သိစိတ်ကနာမ်တရားပဲမြင်တိုင်းရုပ်နာမ်ပေါ်လာရုပ်နာမ်ဖြစ်လာကြည့်အသံကရုပ်တရားသိစိတ်ကနာမ်တရားကြားသိစိတ်တိုင်းရုပ်နာမ်နှစ်ပါးစလုံးစုံသွေးပေါ်လာနာမ်တာကရုပ်တရားသိတဲ့စိတ်ကနာမ်တရားနာမ်တိုင်းရုပ်နာမ်နှစ်ပါးတွေ့ထိတဲ့စားတဲ့ရုပ်နာမ်နှစ်ပါးတွေ့ထိတဲ့ရုပ်နာမ်နှစ်ပါးစိတ်ကူးကြံစီတဲ့ရုပ်နာမ်နှစ်ပါးမျက်စိနားနှာခေါင်းရှားကိုယ်စိတ်အဲ့ဒီဒေါရ6ပါးမှာအာယုံဆိုတဲ့တရားတွေထင်တိုက်အစင်းထင်တယ်မျက်လုံးမှာအသံနာမှာထင်တယ်နှာခေါင်းမှာအနံ့ထင်တယ်ရှားမာရတာထင်တယ်ကိုယ်မှာတွေ့တိထင်တယ်စိတ်မှာဓမ္မကိုထင်အဲ့ဒီအာယုံ6ပါးထင်တိုက်မှာစိတ်ဖြစ်လာဒီတော့အာယုံ6ပါးကရုပ်တရားသိစိတ်ကနာမ်တရားမျက်လုံးသားနှာခေါင်းရှားကိုယ်အတွင်းအာယတနာ6ပါးပေါ့လေနှလုံးအတွင်း6ပါးကလည်းရုပ်ပဲအပြင်6ပါးကလည်းရုပ်ပဲအစင်းရဲ့ပြီးတော့အသံရဲ့အနံ့ရဲ့အယတာရဲ့အတွေ့အထိရဲ့ဓမ္မရုပ်တရားအပြင်အာယုံ6ပါးကရုပ်အတွင်းအာယုံ6ပါးကရုပ်သိစိတ်ကနာမ်အကုန်လုံးရုပ်တရားနာမ်တရားပဲအဲ့ဒီရုပ်တရားနာမ်တရားကိုဘုရားကအာရမဏပစ္စည်းအနေအချင်းထင်ရှားအောင်ဝိပဿနာ
修法的ယောဂီပုဂ္ဂိုလ်တွေအတွက်သင်ရှားအောင်လို့တရားသိရှင်တဲ့ပုဂ္ဂိုလ်တွေယုံနာကိုသိရှင်တဲ့ပုဂ္ဂိုလ်တွေအတွက်သင်ရှားအောင်ဟောတာအာရမဏပစ္စည်းလို့ခေါ်တယ်ဒါအာရမဏပစ္စည်းအကျဉ်းချုပ်ကောက်ရက်ရှာပြီးတော့အသိချုပ်ပြီးတော့ဟောတာပစ္စည်းနှစ်ပစ္စည်းပြီးတော့ပြီနံပါတ်3အဓိပတိပစ္စည်းအဓိပတိဆိုတာ၄ခုပေါ့သန္တာအဓိပတိစိတ်ဓာအဓိပတိဝိရိယအဓိပတိဝိမာန်သာအဓိပတိ၄ချက်သန္တာအဓိပတိဆိုတာသန္တာပြင်းပြင်းပြပြအာယုံတစ်ခုပေါ်မှာသန္တာပြင်းနေတာသန္တာအဓိပတိစိတ်ဓာအဓိပတိဆိုတာစိတ်တရားကိုအဓိကထားပြီးတော့သိနေတဲ့အဓိပေါ့ဝိရိယအဓိပတိဆိုတာအာသောခွန်ဆိုင်ဝိရိယတင်ပြီးတော့အလုတ်လုတ်တာဝိရိယအဓိပတိဝိမာန်သာအဓိပတိဆိုတာပညာအဓိပတိ၄ချက်ဒီတော့အဓိပတိပစ္စည်းတွေမှာသန္တာအဓိပတိကိုအရင်ပြောပါမယ်သန္တာသည်အဓိပတိတက်တဲ့သန္တာအဓိပတိမတက်တဲ့သန္တာနှမျိုးရှိတယ်ဘုန်းကြီးတို့တရားနာပရိသတ်တို့မှတ်တာအဓိပတိတက်တဲ့သန္တာအဓိပတိမတက်တဲ့သန္တာဘယ်နှမျိုးတော့နှမျိုးရှိအဓိပတိတက်တဲ့သန္တာကပြင်းပြတဲ့သန္တာမျိုးပြင်းပြင်းထန်ထန်ဖြစ်ရှင်တာကိုဖြစ်အောင်လုပ်တဲ့သန္တာမျိုးဖြစ်ရှင်တာကိုဖြစ်အောင်လုပ်တဲ့သန္တာမျိုးသည်အဓိပတိတက်တဲ့သန္တာအဓိပတိမတက်တဲ့သန္တာကတော့ပါလေရောရည်နဲ့လုပ်တဲ့သန္တာမျိုးပေါ့ဖြစ်ရှင်ဖြစ်မဖြစ်ရှင်တဲ့ဒီနှစ်ခုပါပဲဒီတော့သန္တာနဲ့လောဘနောက်တစ်ခုပြောမယ်သန္တာနဲ့လောဘဒီအဓိပတိမထက်ဘူးတဲ့သန္တာကအဓိပတိထိုက်ပါလေဒါရှင်းပြမယ်သန္တာကဘုရားဖြစ်ခြင်းတဲ့သန္တာဘုရားဖြစ်ခြင်းတဲ့သန္တာရှိတဲ့ပုဂ္ဂိုလ်လေးအသိရှင်တဲ့ကဘာတသိရေဝုံဝွစွန့်စွန့်စားစားဘုရားဖြစ်တဲ့ဒါနဘုရားဖြစ်ခြင်းတဲ့စိတ်ဓာတ်ဘုရားဖြစ်နေတဲ့အကျင့်တွေကိုကျင့်ဒါနသီလဘာဝနာစသည်အပြင်ပုညကရိယာစေဘပြုလို့အထုတ်တယ်ဘုရားမဖြစ်ဘူးဆိုတဲ့သန္တာမျိုးပေါ့အသက်သိခြင်းသေးပါစေဘဝပုံများသောသံဃာတိမှာလေခြင်းလေးပါစေဘဝပုံများသောသံဃာတိမှာခန္ဓာဖြစ်ခြင်းဖြစ်ပါစေဒုက္ခရောက်ခြင်းရောက်ပါစေဘုရားဖြစ်မှပြီးမယ်ဆိုတဲ့တကယ်ကိုအဓိပတိတတ်တဲ့သန္တာမျိုးတဲ့လောကမှာအလုံးလုံးတဲ့လူတွေကအဓိပတိတက်တဲ့သန္တာမျိုးနဲ့လုံလို့ရှိရင်အကုန်လုံးအောင်မြင်မအောင်မြင်တာမရှိကောက်ဘူးအဓိပတိထိုက်တာကသန္တာပဲထိုက်လောဘနဲ့သန္တာလောဘဆိုအမှန်တန်ဆိုးတယ်လောဘနဲ့သန္တာဘသူဆိုးတယ်လေလို့ဆိုရင်တာမန်ရာပြင်းဆိုလို့ရှိရင်သန္တာဆိုးနေတယ်လို့ထင်နေသန္တာမဆိုးဘူးလောဘကသာဆိုးတယ်ဒါကြောင့်လိုချင်တဲ့စိတ်ဟာလောဘစိတ်ပဲဘာကိုလိုချင်ခြင်းပေါ့မြင်တဲ့အစင်းကိုလိုချင်လောဘစိတ်ကြားတဲ့အသံကိုလိုချင်တဲ့လောဘစိတ်နားတဲ့အနံ့ကိုလိုချင်လောဘစိတ်စားတဲ့အသာကိုစားချင်တဲ့ဆိုလောဘစိတ်တွေ့ထိတာကိုအဝတ်ထေကိုတွေ့ထိခြင်းလောဘစိတ်ဝတ်ချင်တဲ့ဆိုလောဘစိတ်ပေါ့လောဘဟာအမတန်ပြင်းပြတဲ့လိုချင်မှုရှိအမတန်ပြင်းပြတဲ့လိုချင်မှုရှိမှလောဘအဓိပတိမထိုက်ဘူးအဓိပတိထိုက်တဲ့တရားမဟုတ်ဘူးသန္တာဆိုတာကုသိုလ်မှလည်းသန္တာရှိတယ်အကုသိုလ်မှလည်းသန္တာရှိတယ်ဒီသန္တာတစ်ဖက်ဘုန်းကြီးတို့စာပေနဲ့အပြည့်ပြောမယ်ဆိုပကိန်းစေပြိလို့ကုသိုလ်တန်အကုသိုလ်တန်တစ်ဖက်ကိုရအကုသိုလ်စိတ်ဖြစ်တော်လည်းပဲပြင်းပြင်းပြပြလူတရားကိုသိရှင်တဲ့ဟုတ်ကိုရှင်တဲ့ဟုတ်ကိုအကုသိုလ်သန္တာအကုသိုလ်သန္တာအကုသိုလ်ဘက်မှာလည်းသန္တာရှိတယ်
ကုသိုလ်ဘက်မှာလည်းဆန္ဒရှိနေတယ်ပေါ့သို့တော့ဒီဆန္ဒပြင်းတယ်ကုသိုလ်ဆန္ဒပြင်းတာကောက်တယ်ပေါ့အကုသိုလ်ဆန္ဒပြင်းလိုက်လို့ရှိရင်မကောက်ဘူးဒါပဲပေါ့ဒီတော့ရေဝရိယကြတော့လေပဲဝရိယအဓိပတိထိုက်တာဘလို့လဲပြင်းပြင်းထန်ထန်အလုပ်ကိုလုပ်တယ်ဆိုရင်ဝရိယအဓိပတိထိုက်တရားထုတ်တဲ့ပုဂ္ဂိုလ်တွေကြည့်ပြင်းပြင်းထန်ထန်တခါတည်းလုံလာဆိုင်ပြီးတော့အသက်ပဲသိပလေးစေအယုတ်ကြည်ကြည်အေခန်းကအသွေးသားတွေပဲခန်းခန်းတရားမရရင်ငါမထဘူးဆိုပြီးတော့ဝရိယတင်ပြီးတော့အထုတ်တယ်အဲ့ဒါဝရိယအဓိပတိသို့သောဝရိယအဓိပတိမှာမောဟတဲ့မောဟဆိုတဲ့တရားမောဟဆိုတာဝိဇ္ဇာပေါ့မောဟဆိုတဲ့တရားကတော့အဓိပတိမထိုက်ဘူးအကုသိုလ်ဖြစ်တယ်ဝိရိယအဓိပတိဆိုတာကုသိုလ်လုပ်တဲ့နေရာမှာတခါတည်းအာသောခွန်ဆိုင်လုပ်တယ်ပေါ့တရားထုတ်တဲ့နေရာမှာအာသောခွန်ဆိုင်အာထုတ်သို့သောယောဂီတွေအဓိကသိထားဖို့ကဝရိယတစ်ခုတည်းလွန်ကဲပြီးတော့ပညာမပါဘူးဆိုတရားလမ်းမမှန်ဘူးနည်းနည်းရှင်းပြပါဦးမယ်ဝရိယတစ်ခုတည်းအာထုတ်ပြီးတော့ပညာဆိုတဲ့အသိဉာဏ်မပါဘူးဆိုတရားလမ်းကြောင့်လွေသောပြန်ပြောမယ်နော်တရားရှုမှတ်အာထုတ်တဲ့ယောဂီတယောက်ဒီတရားရရင်ပြီးရောဆိုပြီးတော့နေဘူးသေးမှာမိုးရောသေးမှာမလျှောက်ဘူးမိုးဘလောက်ရွာနေဘလောက်ဘူးအပြတ်အသက်ကိုခန္ဓာကိုစွန့်ပြီးတော့အာထုတ်ဝရိယတင်ပြီးဝရိယတင်ပြီးတော့အာထုတ်냐တော့လေပဲပညာဝိမာန်သဆိုတဲ့ပညာမပါတော့ရင်ဝရိယစွန့်အားနဲ့အာထုတ်냐တော့လေအသိပညာမပါတဲ့အတွက်ကြောင့်ပင်ပန်းရုံပဲရှိတယ်တဲ့ဉာဏ်မပေါ်ဘူးပြန်ရှင်းပြမယ်နော်အခုဘုန်းကြီးတို့ဒီဝိပဿနာတရားကိုရှုမှတ်ပေါ်များအားထုတ်တဲ့ယောဂီတွေတချို့တို့ကြိုးစားတာပဲထိုင်ခိုက်တော့ထိုင်ရ2 နာရီထိုင်ကြတယ်3 နာရီ4 နာရီ5 နာရီ10 နာရီတိထိုင်ကြဆက်တဲ့ထိုင်ဝင်လေထွက်လေရှုပါဆိုရှုရှိဝင်လေပြီးထွက်လေပြီးခါနဲ့ရှိထွက်အောင်ရှုပြင်းပြင်းရှုဆိုပြင်းပြင်းရှုနဲ့ရှိတဲ့တွေးလောက်ကြီးထွက်ပြီးတော့ရွှေတွေပြားပြီးတော့ကောင်းတွေမူးလာကောင်းတွေမူးလာတယ်ရွှေတွေပြားလာတယ်မူးတော့ဖြစ်လာတယ်ဘိုက်ကနေလေတော့ထားတယ်ဝရိယစွမ်းနဲ့အာထုတ်ပါတယ်ရှိမွန်းစရာပဲဝရိယစွမ်းနဲ့အာထုတ်တယ်ရှိမွန်းစရာပဲသို့တော့ဝရိယတစ်ခုပဲရှေ့သွားနေတယ်ပညာမပါဘူးနောက်ကကိုကောက်တော့အသေးချာမှတ်ထားနော်ပညာမပါဘူးအာမကျန်တာပညာမပါဘူးပညာဆိုတဲ့တရားကပရမတ်ဖြစ်တဲ့ယုတ်တရားနာတရားကိုရှုမှတ်နိုင်မှပညာပရမတ်ဖြစ်တဲ့ယုတ်နာရဲ့ဖြစ်ပြမှုကိုသိတဲ့တရားမှပညာခန္ဓာကိုယ်ထဲမှာယုတ်တရားဖြစ်ပြသွားတယ်နာတရားဖြစ်ပြသွားတယ်ဒီယုတ်တရားနာတရား2 ပါးစလုံးဖြစ်ပြသွားတာကိုမမြင်ဘဲနဲ့စင်ကန်းတိုးလို့ချူချီ3 နာရီ4 နာရီ5 နာရီထိုင်ဝရိယတော့ချီးမွမ်းစရာကောင်းပါဒါပဲလေလို့ပညာမပါတဲ့အတွက်ကြောင့်ဝိပဿနာဉာဏ်မပေါ်ဘူးမဖြစ်ဘူးမရင့်ကျက်ဝရိယတစ်ခုတည်းနဲ့ပေါ်လို့မဖြစ်ဝရိယနဲ့ဘယ်သူလဲပညာနဲ့ပြန်ပြီးတော့ရှင်းပါကောင်းပြီမိရှုမှတ်တဲ့တရားသည်ပညာပါသလားငါဝရိယတစ်ခုတည်းအားဆိုင်ပြီးတော့ရှုမှတ်နေလို့ငါမှာယုံနာကိုသိတဲ့ပညာပါဗလားယုံနာကိုမြင်တဲ့ပညာရှိဗလားယုံနာရဲ့ဖြစ်ပျက်ကိုတကယ်မြင်နိုင်တဲ့ဉာဏ်ပါဗလားဆိုပြန်ပြီးတော့သိတယ်
ညာမပါဘူးမျက်စိစုံမိတ်ပြီးတော့မှတ်နေမျက်စိနှလုံးစုံမိတ်ပြီးတော့မှတ်နေတယ်မှတ်တာတော့ဝိရိယစိုက်ပြီးတော့မှတ်တယ်ပညာဆိုတဲ့အသိပညာဆိုတဲ့တရားမပါတဲ့အတွက်ကြောင့်ထိုးထွင်းသိဖို့အတွက်ပရမတ်ယုံနာတွေကိုထိုးထွင်းသိဖို့အတွက်အသိပညာမပါတဲ့အတွက်ကြောင့်ဝိရိယလွန်ကဲပြီးတော့ပညာမပါသည့်ပညာမပါတဲ့တရားအထုတ်ပြီးဝရိယလွန်ကဲပြီးတော့ပညာအသိမပါတဲ့တရားအထုတ်ပြီးနိဗ္ဗာန်မရောက်နိုင်ဝရိယနဲ့ပညာချင်းပြီးတော့အထုတ်ရတယ်ဘာပဲဖြစ်ဖြစ်တချို့ကဝရိယပဲအထုတ်တယ်အထုတ်ရင်ဖြစ်နိုင်တာပဲဆိုပြီးတော့ဝရိယဓိပတိတက်တော့ဝိမာန်သာဓိပတိဆိုပညာမပါဘူးဝိမာန်သာဓိပတိပညာမပါတော့ယုံနာကိုမသိဘူးပေါ့ပရမတ်ကိုမမြင်ဘူးပေါ့ယုံနာကိုမသိပရမတ်ကိုမမြင်တဲ့အခါမှာဘလောက်ပဲတရားအထုတ်တော့ပညာမပါတဲ့အတွက်ကြောင့်ပင်ပန်းယုံပဲရှိတယ်တဲ့ပင်ပန်းယုံပဲရှိတယ်အကျိုးမြောက်ဒါတွေကိုတချို့ယောဂီတွေကအားကြပြီးတော့ဟာငါတော့3 နာရီထိုင်နေတယ်ငါတော့9 နာရီထိုင်နေတယ်ငါတော့10 နာရီထိုင်နေတယ်အဲ့ထိုင်နေတာတခုကိုဘာမသိညာမသိပေနဲ့ထိုင်နေတာတခုကိုအာမကြပါနဲ့အာမကြပါနဲ့ဒါအာကြစရာမဟုတ်ဘူးဝရိယစွမ်းအားကြောင့်ထိုင်နေတာသာဖြစ်တယ်ဝရိယစွမ်းအားကြောင့်3 နာရီ 4 နာရီ 5 နာရီထိုင်နေတာသာဖြစ်တယ်ပညာအသိဉာဏ်မပါတဲ့အတွက်ကြောင့်ဝိပဿနာနဲ့ဝေသောပြီးတာဒါသတိထားဖို့ယောဂီတွေကောက်ရှက်လေးတွေအနှစ်ထုတ်ပြီးတော့ပြောနေတာနော်မှတ်တာပြီးတော့အနန္တရပစ္စည်းအဓိပတိပစ္စည်းလောက်နဲ့ပဲအားတော့အနန္တရပစ္စည်းအနန္တရဆိုတာနအန္တရနမရှိအန္တရကြအနန္တရပစ္စည်းဆိုတာတခုပြီးမှတခုဖြစ်တဲ့သဘောဝိသီအစဉ်နဲ့တော့မပြောတော့ဘူးစိတ်အစဉ်နဲ့စိတ်တနိယာမစိတ်အစဉ်နဲ့ပဲပြောစိတ်တဆိုတာစိတ်နိယာမဆိုတာအစဉ်စိတ်ရဲ့အစဉ်နဲ့ပြောပါစိတ်ဆိုတာအာယုံတစ်ခုပေါ်မှာနှစ်ခုပြန်ပြီးတော့ဘယ်တော့မှမဖြစ်ဘူးမှတ်တာအာယုံတစ်ခုပေါ်မှာစိတ်နှစ်ခုနှစ်ခါနှစ်ကြိမ်မဖြစ်ဘူးအာယုံတစ်ခုပေါ်မှာစိတ်တစ်ခါတစ်ခုတစ်ကြိမ်ပဲဖြစ်တယ်ဒါဘုန်းကြီးတို့တရားနာပရိသတ်ဒီအသိကိုသိတာအာယုံတစ်ခုစိတ်တစ်ခုအာယုံတစ်ခုစိတ်နှစ်ခုမဖြစ်ဘူးအာယုံတစ်ခုစိတ်တစ်ခုဒီတော့ရေအာယုံတစ်ခုပေါ်လာတဲ့တပြိုင်တည်းပဲသိတဲ့စိတ်တစ်ခါပဲဖြစ်တယ်ဆိုကြစို့အစင်းကိုမြင်သိစိတ်ဟာဘယ်နှကြိမ်ဖြစ်တယ်လေတစ်ကြိမ်ပဲအစင်းတစ်ခုကိုမျက်လုံးဖွင့်လို့အစင်းတစ်ခုကိုမြင်လိုက်တယ်မြင်လိုက်ပြီးတော့သိပြီးတော့အဲ့ဒီစိတ်ဟာမရှိတော့ဘူးပြတ်သွားပြီသိစိတ်ကလေးဟာအစင်းတစ်ကြိမ်ပြီးတော့ technique ဆိုပြတ်သွားတယ်ဒါဝိသီစိတ်နဲ့ပြောတာပေါ့ဘူးရိုးရိုးစိတ်နဲ့ပဲစိတ်ဓာတ်နေရာမှနေအပြင်ပြောတယ်ဝိပဿနာအာထုပ်တဲ့ယောဂီများအတွက်ပြောနေအာယုံတစ်ခုမှာစိတ်တစ်ခုသိပြီးတော့ပြတ်သွားအဲ့ဒီပြတ်သွားတဲ့နေရာမှာဘာမှမရှိတော့ဘူးနော်ဝိပဿနာယောဂီတွေဟာမြင်တဲ့အာယုံကိုအရှင်းကိုမြင်တဲ့အခါမြင်တယ်လို့သိစိတ်ပြတ်သွားဩဒါပြတ်သွားပါလားအနိစ္စပါလားပြည့်နေတဲ့စိတ်ပါလားပြည့်နေတဲ့စိတ်တနေရာမှာစိတ်သဘောပါလားသိမြင်သိစိတ်ပြည့်သွားအဲ့ဒီစိတ်ပြည့်သွားလို့ဘာမှမရှိတော့မှဘာမှမရှိတဲ့နေရာမှာနောက်တစ်စိတ်ပေါ်လာဖြစ်လာပထမပြည့်သွားတဲ့စိတ်နေရာမှာနောက်တစ်စိတ်ဖြစ်လာနောက်တစ်စိတ်လေဒီအရှင်းအာရုံကိုသိတယ်အဲ့ဒုတိယစိတ်ပြည့်သွားမှတတိယစိတ်တစ်ခါသိစိတ်အစဉ်တွေဟာအမတန်လျင်မြန်နေတဲ့အတွက်ကြောင့်
Maduga, Mamma Ye, say a sender, say Miago. You don't say a sender, Miane, at your jaw. A pure Louis allowed. The Gayado, the woman Louis. Say, say Mian. But the food deviates never. But a man say, Piero Vima, Dudia say, Chide, Dudia say, Piero Vima, Dadia say, set, Chine de the Bobo. Na Machi, Andra Aja, Jamachi de say. Say the thing that they say, Jamachi, a Jamachi. But out the day. But out there the days of Polo Meho. Checking is over to Mazepi. I didn't ever do there as a technical. Takaneso do the as a chiller. That as a bola. Nele Menebu, Mialim Miabu, Yalim Hibu. The said it, the say, Piene that war. Era, Anandara busy, you call. Who loves it? Don't know the ball of it, no? Anandara busy. No? The Anandara busy came out. The Takubi, the who said that shit. Nandayama, Ananda busy, she did. Nandayadu, Udeadu, a kai, ama, a saying a case, Nanda Abian, but she did the job. Ananda busy, she. Yabio may know, the Yanada. Ananda busy, ha. Yodia, Nadia, Napama, Vediama, she the lady, maybe Lucy. Nandayama, she did. Yodiama, Anandra, busy, Mashimu. Yambio Mena Anandra busy the Yodia Nadia Nabama, Vediama, Anandra busy Shidlelu, Meluchi, Nandia Mata, Anandra busy Shide, Yodiama, Ananda busy Machine. Copy Nandiama, Anandra busy Bajo Shiatli. Nandia the same the same. The said deep chinny at the job. Yamashiro, Anandra busy sheet. Not Andra. Andra Jadiki. Yamashibu. The said if you thought. The same yet, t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 he same shit, the same yet, the same shit. Amadamiano. Dajo Yamashi de at the job. Anandra busy. Nandada, Anandra busy type. There's also the Boba Vina. Yodia Bajo, Anandra busy, Mataida de Yodia the Bajo, Anandra busy, Mataida Lelo so ye. Yodia, a saying Kiki. A saying Kisuraga, Gelong late the low, Kauchila. Gelong late the low Malebe, but we teso, Abo, Wayo, Wana, Ganda, Rata, Osa, Kalechipa. Ay, Kalechipa, the Kuna to Kumatuno. A corner Pausi Tat. Pausi de Sura, Pausi de Sura, Yadima, Awaki. Amadan thing made it at the job. Yadima, however, lady, a quite chinda, don't me up. Yes, in a kilo, me up. Halo no, a Bejaji. A being a yellow here, a show, long show, Jibe. Bama about Machibu, the said the Velo here, Mobu. That ship up, Pauta de, Taliba, Pauta de, that ship up, Pauta de, Dojo. Tuma collect Yama, Candy, Jolly, she. Don't be a mamma. Chow KG the long, Gilas and Akadu. Long show G to it. Tagado, long show G mo. Jade ma, Chata de, Galasi the heat. Amadaji de Mimu do Yile did that, collect the heat. Okay. Bahida so that being report. Is that Kanda Dungo, which is a good tiny day, Kanda Kutema Kalasi, Balam Yahaliki. Andra, not Andra, Jamashi.
Nandia. Anandra Jashi. Jashi da Yodia Bodi. Nandiama Chana de Jamachi Bema. Yodiama Chana de Jachi. Chanda Boji. Munyam about the Gila Sama, the Bolo. Let your lady show Tau Vidoji. Let them more Munyam about it. Sita Vidoji. A Jabe. Agata, Parisi Dalu called it. Sabe Donsu. Jabo. Paijan. Okay. Let Tauki let some. Let Modo Leon do Toki. Munyam about lady. They lazy. Away got yelled that let the show long bay. All the show long bay to Tini. To do way. Can't I go to my bay? Zaga Paulo bay. The go long about the way. Who can't I go? They share the long term video. The go long about Zaga Paulo bay. They can't I go Yima. Sama Abi Jimmy so ye, alone, a cake, a shaw, yeah. Ah, the Wima show like that. A dear show like that. The Lula like that. The Wima like that. Sama Abi and Dilumiali. The gay, Yana side video, say that side video, Gila Mesu, the Colomba. About Yiga Dua Shapa. About the Golums of Gabolo, they cut that in. Munyin the show about the who. Munyin the show about the who. Okay. Tajo show the 20. Agata de Hilo. Show to a lade. Sola debo. That Agata de Hilo. The probably they got show it at the 12. Dido Yodia or Jimmy Solushi. Agata de Sode. A pie shadway. Yodia Boma. She. Nadia would give me sweet. Agata a payale machine. A long killing machine. Thanda live machine. A long okay, Thanda a saying okay to home. Lena Gaiduelo Yade Nadia Mulim Hobu. Lena Gailu keep the Tanzade Nadia Mulim Hobu. Nadia. Yodia Jado, Lena Kaiduluade, Palaube, Apagule de Shisigamo, Lena Gailuade, Santa Luade, a low, a K, a Saint, a K Chid. What about we now? Dido, Namashi, Andra, a Jamashi de Dojo, Anandra BC, Nadia Duga, said that the Zavi, the Zapide, Yodia Dugado, the Kubima, the Kupidi. Nalibina, Nanda busy support the condo yet, nation believable. The man Nandra busy, the Mananda busy Suraga. Yodia Uber TV are being pietable. Piety. Dido, Pipia Nede, Deaga, Yodia so ye. Uber T being so they cannot so yet. Uber soda a sa, tea soda a lay, bean soda a pet. So yet, madam. Ladies Robiagiga Ubumat who better. Gelong talongo, gelong late talongo, guy. Kai Vido Apogo, Mioles than about that or the Giluma. Piamido Jala da Miade, Hopness of the Yiboma, Jala. Dada will lay Miade, Jada le Miade. I Giluma, Apoma, Canale, Tikanama, yet Tigida, Batuma Mig. Poido, Diana break that way. Adesha, Lily Nana, Sinaki. Apoma, Canale, Tinida of Zumami, Cana ended up with Zumami. Mayabina, the Giluma, Agum Jab.
ပြန်ပြောမယ်နော်အားရှိတဲ့လူတယောက်ကဂေးလုံးကြီးကိုတခါတည်းဂေးလုံးတစ်လုံးကိုအပေါ်ကိုပြောက်တင်လိုက်နားလည်ပြီနော် မှန်ပါဗျာ ဂေးလုံးတစ်လုံးကိုအပေါ်ကိုပြောက်တင်လိုက်တော့အပေါ်မှာဂေးလုံးကခဏလေးဒီခဏမှတည်နေခဏလေးပဲဖြစ်ခဏဆိုခဏတည်လိုက်ပြီးတော့တဖြည်းဖြည်းပြန်ပြီးတော့ကြာအောက်ကိုမြေကြီးပေါ်မှာဖောက်နေကြလူတွေရဲ့စိတ်ထဲမှာထင်နေတယ်သိနေတာကဂေးလုံးအပေါ်ကိုတက်တော့တယ်အောက်ကိုပြန်ကျလာတက်တော့တာနဲ့ကြာတော့တာကိုပဲသိထီးဆိုတဲ့ခဏလေးတည်ခဲ့တာကိုမသိဘူးမမြင်ဘူးဟုတ်ပြီနော် မှန်ပါ ဒါဥပမာတရားရှိမှတ်တဲ့ယောဂီတယောက်ဒီဥပ္ပတိပင်သုံးခုရှိတယ်ဥပ္ပဆိုတာဘာလဲခန္ဓာကိုယ်မှာညောင်းတယ်နားတယ်ကြိုက်တယ်ပူတယ်အေးတယ်ထုံတယ်ကျင်တယ်ဆိုတဲ့ယုတ်တရားရဲ့ဓာတ်ယုတ်တရားတွေဖောက်ပြန်နေတာစပြီးတော့ဖောက်ပြန်တာဥပ္ပလို့ခေါ်ဆိုကြစို့တရားထိုင်နေတယ်နားတယ်လို့ပထမဆုံးသိလိုက်တယ်ဒါဥပ္ပဥပ္ပနားတယ်လို့ပထမဆုံးသိလိုက်တဲ့ဥပ္ပဒါမှထီကိုတော့မမြင်နားပြီးတော့သိပြီးတော့ပြက်တော့တယ်ဩဒါပြီးဥပ္ပဆိုတာဖြစ်တယ်ဘင်းဆိုတာပြက်တယ်ဒီရတဲ့မှာထီရှိသေးတယ်ထီကအမတန်မြန်လွန်းတဲ့အတွက်ကြောင့်မမြင်ဘူးဥပ္ပအစနဲ့ဘင်းအဆုံးကိုပဲမြင်လိုက်ရဒီလုံးကအောက်ကအပေါ်ကိုတက်တော့တာမြင်လိုက်တယ်အပေါ်ကမြေကြီးပေါ်ကျတာပဲဖြစ်အပေါ်မှာခဏလေးတည်တာကိုမမြင်ရတယ်လို့ပဲတရားရှိမှတ်တဲ့ယောဂီတွေဟာဖြစ်ပြလို့ရှုမှတ်နေတာဥပ္ပတိပဲဖြစ်ဆိုဥပ္ပပြည့်ဆိုရင်ပဲဖြစ်ပြည့်ဆိုရင်ဖြစ်ဆိုဥပ္ပနဲ့ပဲဖြစ်ပြအဲ့ဒီဖြစ်ပြနေတဲ့တရားကိုရှုမှတ်နေတဲ့ယောဂီတယောက်မှာနားတယ်ကြိုက်တယ်ပူတယ်အေးတယ်စသည်အပြင်ယုတ်တရားတွေခန္ဓာကိုယ်ထဲမှာတပြိုင်တည်းပေါ်လာယုတ်တရားဟာဥပ္ပတိပဲအပြင်ဖြစ်ပြတဲ့သဘောတရားတစ်ခုရှိပေမဲ့တပါးဖြစ်နေခိုင်းမှာနောက်တစ်ပါးလေးပြန်ပြီးတော့ပေါ်လာတယ်နှစ်ခုစလုံးတပြိုင်တည်းပေါ်လာပြောမယ်နန္တရားမှာတပြိုင်တည်းမပေါ်ဘူးတစ်ခုပြီးမှတစ်ခုပေါ်တယ်မြင်သိစိတ်ပြတ်တော့မှနောက်မြင်သိစိတ်တစ်ခုပေါ်တယ်ဒုတိယမြင်သိစိတ်ပြတ်တော့မှတတိယမြင်သိစိတ်ပေါ်တယ်ယုတ်တရားမှာဒီလိုမဟုတ်ဘူးနာတယ်ဆိုတာကိုနာတာကိုရှုမှတ်နာတယ်လို့သိပြီးတော့မှတ်ဟောတို့ကြကြိုက်လာပြန်စဉ်းစားနော်နာတာမပြီးသေးဘူးနာတာမပြတ်သေးဘူးအပြတ်မဆုံးသေးဘူးကြိုက်တာပေါ်လာပြန်ကြိုက်တယ်လို့မှတ်လိုက်တယ်ကြိုက်တာပေါ်ရင်မှတ်တာပူတယ်လို့ပေါ်လာပူတယ်ပါအေးတယ်ပေါ့ယုတ်တရားခန္ဓာတစ်ခုလုံးမှာတစ်ခုမပြီးပဲနဲ့တစ်ခုလှစ်ဖြစ်ပြီးတော့ပေါ်တယ်ယောဂီရဲ့သဘောပေါက်ပြီးထင်ပါတယ်ယုတ်တရားဟာတပြိုင်တည်းပေါ်နေတယ်တစ်ခုပြီးရင်လည်းတစ်ခုလှည့်ပြီးတော့ပေါ်နေတယ်နှစ်ခုလေးပေါ်တယ်နာတာတစ်ခုကြိုက်တာတစ်ခုပေါ်တယ်ပူတာတစ်ခုအေးတာတစ်ခုနှစ်ခုပေါ်တယ်ဟုတ်ရဲ့လား မှန်ပါ တစ်ခုဖြစ်ပြနေတဲ့အခိုက်အတန့်မှာနောက်တစ်ခုပေါ်နေမဆုံးသေးဘူးနော်ပူတယ်လို့မှတ်နေတဲ့အခိုက်မှာအေးတာပေါ်လာကြည့်စမ်းပူတာတော့မပြီးသေးဘူးပူတာတော့မပြတ်သေးဘူးဥပ္ပပဲရှိသေးတယ်အေးတာပြန်ပြီးတော့ပေါ်လာဥပ္ပခဏစပြီးတော့ပေါ်လာတစ်ခုအပြတ်မဆုံးသေးပဲနဲ့နောက်တစ်ခုထပ်ပြီးတော့ပေါ်တယ်တခါမှနှစ်ခုစလုံးပြန်ပြီးတော့ပေါ်တယ်ယုတ်တရားဟာတပြိုင်တည်းတစ်ခုပြီးတစ်ခုပေါ်တာမဟုတ်ပဲနဲ့တပြိုင်တည်းပေါ်တတ်တယ်တစ်ခုကိုမှတ်တယ်နောက်တစ်ခုပေါ်လာတတ်တယ်နော်ဒီတော့နန္တရားမှာဒီလိုမဟုတ်ဘူးတပြိုင်တည်းပေါ်တာမဟုတ်ဘူးဒါကြောင့်သမာနန္ဒပြည့်စိတ်ထဲမှာအတုံးခေတဏ္ဍာအဖြစ်ကြိုက်တွေ့လို့ရတယ်ယုတ်တရားမှာ
ဖြစ်ပြဆိုပေမဲ့အာဂါသပရိစ္ဆေဒရှိနေတဲ့အတွက်ကြောင့်တစ်ခုပြီးတစ်ခုစင်ပြီးတော့ဖြစ်နေတဲ့နန္တရားနဲ့မတူဘူးနန္တရားမှာတစ်ခုဖြစ်ပြဆုံးသွားပြီးမှနောက်တစ်ခုဖြစ်လာတယ်နောက်တစ်ခုပြတ်သွားတယ်နောက်တစ်ခုဖြစ်ပြီးတော့ပြတ်သွားတယ်ဆုံးသွားမှနောက်တစ်ခုစပြီးတော့ဖြစ်လာတယ်နောက်တစ်စိတ်ပြတ်သွားတစ်စိတ်ဖြစ်ပြီးတော့မှတစ်စိတ်ပြတ်သွားတန်းစီပြီးတော့ပြတ်နေအနန္တရပစ္စည်းနန္တရားသမနန္တရပစ္စည်းထဲမှာတော့ယုတ်တရားဟာတပြေးလေးဖြစ်တယ်တရားထုတ်နေတဲ့ယောဂီတယောက်စီနာတဲ့နေရာကိုမှတ်နေရင်မှတ်တတ်ကြိုက်တဲ့နေရာတစ်ခုပေါ်လာကဲအဲ့ဒီယောဂီဘယ်လိုစဉ်းစားမှာလဲနာတဲ့နေရာကိုလွတ်ပြီးတော့ကြိုက်တဲ့နေရာကိုလိုက်ပြီးတော့ရှုမှတ်ရမှာလားဘယ်လိုစဉ်းစားကြမလဲစဉ်းစားကြပါပထမမှတ်သည့်စိတ်ကနာတဲ့နေရာကိုမှတ်နေတယ်နာတဲ့နေရာဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်နာတဲ့ပြက်သွားလိုက်နာတဲ့ဆိုဖြစ်တယ်ပေါ့နော်ပြက်သွားလိုက်နာတဲ့ပြက်သွားလိုက်ဖြစ်ပြနာတဲ့နေရာကိုရှုနေတဲ့အခိုက်မှာအေးတာပေါ့ပူတာပေါ်လာကဲဘယ်လိုလုပ်နာတဲ့နေရာလေးမပြောက်သေးဘူးနာတဲ့ရုပ်လေးမပြတ်သေးဘူးမပြောက်သေးဘူးပူတဲ့ရုပ်ပေါ်လာပူတဲ့ရုပ်ပေါ်လာကဲပူရရှုတယ်ပူတယ်မှတ်ပူတဲ့ရုပ်မပြောက်သေးဘူးရှုမှတ်လို့ရှိတယ်အေးတာပေါ်လာအေးတယ်လို့မှတ်တယ်အေးတာမပြောက်သေးဘူးညောင်းတာပေါ်လာကဲကြည့်စမ်းရုပ်တရားသည်သမာနန္ဒပစ္စည်းဖြစ်နေတဲ့အတွက်ကြောင့်အတုံးအခေတန်တန်အဖြစ်ကြိုက်တွေ့လို့ရတဲ့တရားဖြစ်ကြိုက်တွေ့လို့ရတဲ့တရားဖြစ်တဲ့အတွက်ကြောင့်ဖြစ်ပြဆိုပေမဲ့ပရိစ္ဆေဒရုပ်တရားမှာကြာကြည့်တဲ့အတွက်ကြောင့်တစ်ခုပြီးတစ်ခုနေတဲ့တပြိုင်တည်းလေးပေါ်နန္တရားကတစ်ခုပြီးမှတစ်ခုဖြစ်တယ်သမန္တန္တနန္ဒရပစ္စည်းတွေအပြင်တစ်ခုပြီးမှတစ်ခုဖြစ်ပေမဲ့ရုပ်တရားဟာအာဂါတပရိစ္ဆေဒကြာခံနေတဲ့အတွက်ကြောင့်ဒီဘက်ကလေးဖြစ်ဟိုဘက်လေးဖြစ်တခါကပြိုင်ပြီးတော့ဖြစ်တခါကတစ်ခုပြီးမှတစ်ခုတခါကမှတစ်ခုမှန်တယ်လို့မပြီးသေးဘူးတစ်ခုကဖြစ်ဒါသမန္တန္တပစ္စည်းသဘောဒီအသိကလေးတွေကိုယောဂီတွေသိထားတော့ရေသမန္တန္တပစ္စည်းဒီလိုသဘောပဲကိုနန္တရားလို့အနန္တပစ္စည်းလို့သစိတ်ပြီးမှသစိတ်ဖြစ်တာမဟုတ်ဘူးသမန္တန္တပစ္စည်းမှာယုတ်တရားတစ်ခုရှုမှတ်နေရင်မှတ်တဲ့ဒီယုတ်တရားမပြတ်စေသေးဘူးနောက်ယုတ်တရားတစ်ခုဖြစ်လာတပြေးသေးဖြစ်ကြတာကိုဆိုတဲ့ဒီသဘောတရားတွေကိုယောဂီတွေနားလေတော့တယ်သဘောပေါက်တော့ဘလောက်တန်ဖို့ရှိတယ်ပဋ္ဌာန်းနာဘလောက်ကျုပ်ရှိတယ်သာမန်ရိုးဝိပဿနာတရားကိုရှုမှတ်တယ်ဆိုလို့ရှိရင်တော့စိတ်တရားကိုပဲရှုမှတ်မှဖြစ်ပြပေါ်တယ်ရုပ်တရားကိုပဲရှုမှတ်မှဖြစ်ပြီးတော့ပြတ်သွားတာပေါ့ဒါတော့ပတိဒါသာမန်ဝိပဿနာဉာဏ်နဲ့သိတယ်သိပဋ္ဌာန်းဉာဏ်ကြည်ပြန့်လာတဲ့အခါကျတော့အခုကအနန္တရပစ္စည်းပမာဏန္တပစ္စည်းအနန္တရပစ္စည်းဆိုတာဟာစိတ်တရားကိုဟောတယ်တစိတ်ပြီးမှတစိတ်ဖြစ်ပြပြီးမှတစိတ်ဖြစ်ပေါ်လာတာဆက်တိုက်ဖြစ်ပေါ်လာတာအနန္တရပစ္စည်းပမာဏန္တပစ္စည်းဆိုတာရုပ်တရားပဲတစ်ခုကိုရှုမှတ်နေရင်နောက်တစ်ခုဖြစ်ပေါ်နေတဲ့ရုပ်တရားတပြိုင်တည်းဖြစ်ပေါ်နေတဲ့ရုပ်တရားနာတာကြိုက်တာတပြိုင်တည်းပေါ်လာတယ်ညောက်တာထုံတာတပြိုင်တည်းပေါ်လာတယ်အတူပေါ်လာတဲ့ရုပ်တရားဟာအာဂါတပရိစ္ဆေဒရှိနေလို့ပဲပိုက်ချမှုရှိလို့ဖြစ်ပြနေတဲ့တရားတွေပဲလို့ဒီလိုနှလုံးသွင်းလို့ညာကကြည်ပြန့်ပေါ်ဒါပဋ္ဌာန်းနာတဲ့အကျိုးပဋ္ဌာန်းပြရတဲ့အကျိုးပေါ်သေးမအောင်မေ့ပါနဲ့သဗ္ဗယုတဉာဏ်တော်တစ်ခုလုံးနဲ့ကြည်ပြန့်ထုံးတော်မူရေလို့နှောက်ပြီးတော့ဘုရားကိုတော်တိုင်သူသိထားတဲ့အထုတ်ထားတဲ့တရားသိထားတဲ့တရားကိုဟောနတ်တွေဗြဟ္မာတွေစัจ java လာတသုံးမှလာပြီးတော့နတ်ဗြဟ္မာတွေနာကြ
ဘောပေါက်သွားတယ်တချို့ကဟေတုပစ္စည်းရောဆိုရင်ဟေတုပစ္စည်းကိုဟောပြီးတော့နာပြီးတော့သဘောပေါက်သွားတဲ့နတ်တွေရှိဟေတုပစ္စည်းနဲ့သဘောမပေါက်နိုင်တဲ့သဘောမကျတဲ့နတ်တွေကိုအာရမဏပစ္စည်းထပ်ပြီးတော့ဟောထို့တူပဲ24ပစ္စည်းကိုတစ်ခုပြီးတစ်ခုမြတ်စွာဘုရားရဲ့မဟာကရုဏာတော်ဘယ်လောက်ကြီးကျယ်တယ်ဒီပဋ္ဌာန်းပစ္စည်းနဲ့မကြွတ်တတ်တဲ့ပုဂ္ဂိုလ်ဟေတုပစ္စည်းနဲ့မကြွတ်တတ်တဲ့ပုဂ္ဂိုလ်အာရမဏပစ္စည်းနဲ့ကြွတ်ပါစေဆိုပြီးတော့ဟောအာရမဏပစ္စည်းနဲ့မကြွတ်တတ်တဲ့ပုဂ္ဂိုလ်အဓိပတိပစ္စည်းနဲ့ကြွတ်ပါစေဆိုဟောအဓိပတိပစ္စည်းနဲ့မကြွတ်တတ်တဲ့ပုဂ္ဂိုလ်အနန္တရပစ္စည်းနဲ့ဟောသဟဇာတပစ္စည်းနဲ့ဟောတယ်ကဲဟုတ်ပါဒီလိုပဋ္ဌာန်းပစ္စည်းတွေကိုမြတ်စွာဘုရားတစ်ခုသတ္တဝဝိနည်းဇာတရားပေါ့ဝိနည်းဇာတရားဆိုသတ္တဝတို့အိစ္ဆာတရားဝိနည်းသတ္တဝတို့ရဲ့အလိုဆန္ဒကိုကြည်ပြီးတော့ဒီနေ့နဲ့မရရင်ဟိုနီးဒီပဋ္ဌာန်းပစ္စည်းကိုနားမလည်ဟိုပဋ္ဌာန်းပစ္စည်းနဲ့နားလည်နေမယ်သဘောပေါက်နေမယ်ဟိုပဋ္ဌာန်းပစ္စည်းကိုနားမလည်ရင်ဒီပဋ္ဌာန်းပစ္စည်းနဲ့နားလည်သဘောပေါက်အသိဉာဏ်ရကြလိမ့်မယ်ဆိုပြီးတော့အမတန်ကြီးမြတ်တဲ့မဟာကရုဏာတော်သတ္တေသူမဟာကရုဏာဩဂမိသတ္တေသူလူနာမြတ်သောတတ္တဝါတို့၏အပေါ်တဘဝဘုံတော်ကြောက်ဆုံးတဘောကုံနှင့်ပြည့်စုံတော်မူထသောဘုရားရှင်ကိုရောမြတ်ကြီးသည်မဟာကရုဏာသနာရှင်ဒီဟုသောမဟာကရုဏာသည်ဩဂမိကောင်းသောမသွေဆက်ရောက်ကုန်ပြီဘုရားရှင်ကိုရောမြတ်ကြီးမဟာကရုဏာဆိုတာမန်ငါတို့သနာတဲ့စိတ်ဓာတ်မျိုးဘာမှမနဲ့ကြဘူးမြင်းမို့တောင်နဲ့စည်းစည်းတော့ပြီးငါတို့လူတယောက်ကိုဆင်းရဲနေတဲ့လူတယောက်ကိုသနာတဲ့စိတ်ကကရုဏာဖြစ်ပြီးတော့သနာတဲ့စိတ်ကသေမှုကလေးတော့ရှိတယ်မြတ်စွာဘုရားသနာတဲ့စိတ်ကသတ္တဝါတို့ကိုသနာတဲ့စိတ်ကမဟာကရုဏာတဲ့မြင်းမို့တောင်မကကြည့်တယ်ကရုဏာအမတန်ကြီးကျယ်တဲ့သနာခြင်းကရုဏာနဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးဟောတဲ့တရားတွေလေးသိရှင်နဲ့ကမ္ဘာတသိပါမီဖြစ်ပြီးတော့သိလာတဲ့အသိဘာကြောင့်ပါမီဖြစ်ရတယ်ဒီပညာဘုရားလက်ထက်တုန်းကဘုရားဟာနာတပါးနဲ့သူ့မိသားရသေးဟောကနေပြီးတော့တရားအားထုတ်လို့ဟာနာတပါးနဲ့ဟာနာဖြစ်ပြီးတော့ပဋိစ္စ